မင်္ဂလာပါဗျာဒီနေ့ဗီဒီယိုမှာတော့ AI နဲ့ music ဖန်တီးနိုင်တဲ့နည်းလမ်းတစ်ခုကိုပြပေးပါမယ်အထူးသဖြင့် Gemini ကိုတုံးပြီးတခြင်း idea လိုင်းစင်နဲ့ music concept တွေကိုဘယ်လိုဖန်တီးမလဲဆိုတာကိုလွယ်လွယ်နဲ့ရှင်းပြသွားမှာပါ music ရေးတတ်တဲ့လူတွေတောင် AI ကိုမြင်တဲ့ကိုယ်တခြင်းကိုကိုယ်တိုင်ဖန်တီးနိုင်ပါတယ်ဒါကြောင့် AI နဲ့ music ဖန်တီးခြင်းတွေ YouTube content လုပ်ရှင်တွေအတွက်ဒီဗီဒီယိုကတကယ်အသုံးဝင်မယ်လို့ယုံကြည်ပါတယ်ဒါဆိုရင် Gemini နဲ့ music ဖန်တီးနည်းကို step by step စပြီးကြည့်လိုက်ကြရအောင်ရန်ဦးဆုံးကျွန်တော်တို့ Chrome နဲ့သွားမယ်ပြီးရင် server မှာ Gemini လို့ရိုက်ချလိုက်မယ် Gemini လို့ပေါ်လိုက်ပါနော်ဝင်ပေးလိုက်ပါဒီလိုလေးပေါ်လာဆိုရင် create image ပေါ့နော်သူပုံလုံးမှာလား create music တခြင်းလုံးမှာလားပေါ့နော်အဲ့လိုမေးထားတာကျွန်တော်တို့တခြင်းလုံးဖြစ်တဲ့ create music ကိုရွေးချယ်လိုက်ပါတယ်ဒီမှာကိုကြိုက်တဲ့တန်းစင်တွေလိုက်ဆိုင်ကြည့်လိုက်ပါနော်မျိုးရှိပါ I drop gems like a lyrical architect and seal word up got a mental Rolodex that only the realest connect El dembow sube el calor dame la mano let's just lose all our control and all the jagged parts You're the melody in my soul song 私のハートがスピードで We are unbreakable မိတ်ဆွေတို့ကြိုက်ရရွေးပေါ့နော်ကျွန်တော်ကတော့ DJ လုံးမှာဖြစ်တဲ့ဒီတန်းစင်တို့ကျွန်တော်ရွေးချယ်လိုက်ပါတယ်ရွေးချယ်ပြီးတော့ကျွန်တော်တို့ဒီလိုစားလေးတွေရေးလိုက်ပါနော်ကိုကြိုက်တဲ့တခြင်းပုံစံပေါ့နော်အေးဆိုအေးမြူးမြူးကြကြဆိုမြူးမြူးကြကြပါနော်အဲ့လိုမျိုးလေးရေးပေးလိုက်ပါပြီးတော့ကိုကြိုက်တယ်ပေါ့နော်ဒီတခြင်းစားတာတွေထည့်လိုက်ပေါ့ကျွန်တော်ကတော့မြူးမြူးကြကြနဲ့တကြမှာကဲလို့ရမယ်တခြင်း DJ style ပေါ့နော်အဲ့လိုမျိုးရေးခိုင်းလိုက်ပါတယ်မိတ်ဆွေတို့ကတော့မိတ်ဆွေတို့စိတ်ထဲရှိတယ်ပေါ့နော်ဒီစားတာတွေရိုက်ထည့်လိုက်ပေါ့ကိုလိုချင်တဲ့တခြင်းစားတာမျိုးတွေကျွန်တော်ရေးတယ်လို့မျိုးပဲလိုက်ပြီးတော့စမ်းရေးကြည့်လိုက်ပါတော့ရေးပြီးပြီဆိုရင်စမ်းအောင်နှိပ်ပေးလိုက်ပါသူကခဏတော့စောင့်ရမယ်နော်ဒါဆိုရင်တော့ကြာလာပြီအောက်မှာဆွဲပြီးတော့ဖွင့်ကြည့်လိုက်ပါနော်ကဲ let's go နောက်ထောင်ကြည့်လိုက်ရအောင်တော့ချုပ်လို့တော့မရဘူးမြန်မာတန်းနဲ့တော်တော်ကိုပြီးတာနော်နောက်တစ်ပုတ်ထပ်ထုတ်ပြပါမယ်ခုတစ်ခါတော့ခက်အေးနဲ့ဆွေးလို့ကောင်းမယ်တချင်တစ်ပုတ်ပေါ့နော်အစ DJ လုပ်ပြီးပြီဆိုတော့ဒီတစ်ခါတက်ခွဲတချင်တစ်ပုတ်တော့လှုပ်ဆန်းကြည့်လိုက်မိတ်ဆွေတို့ကတေချာရိုက်ထည့်ပေးလို့လိုရနော်တက်ခွဲတချင်ဆွေးလို့ကောင်းမယ်တချင်တော့ဥမာ DJ ဆိုရင် DJ နဲ့မြူလို့ကမယ်တန်းစင်အဲ့လိုမျိုးလေးကိုကနည်းနည်းထည့်ပေးလို့လိုတယ်ပေါ့နော်ခုတစ်ခါတော့တက်ခွဲတခြင်းတန်းစင်တွေဘလို့လာမလဲကျွန်တော်နဲ့တူစောင့်ကြည့်လိုက်ကြရအောင်အဲ့တယ်နော်ကိုကလည်းကိုရေးပြန်အဆင်ပြေလို့ထုတ်လို့ရတယ်ဟိုရင်လို့လောက်တက်မှဘာညာမလို့တော့
ကိုလိုချင်တဲ့ဆိုရင်တော့အဲ့မှာ download ဆွဲထားလိုက်ပါနော်ဒါဆိုရင်တော့မိတ်ဆွေလောက်တော့ရလို့မျှော်လင့်ပါတယ်ဒီလိုမျိုးအကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားပါဦးမယ်နောက်ဗီဒီယိုဒီမှာပြန်လည်ဆုံတွေ့ပါမယ်